အလုံးပဲမင်္ဂလာပါခရစ်စမတ်အချိန်ကာလမှာမက်သဒစ်အသင်းတော်အောက်မြန်မာပြည်ရဲ့ဘစ်ရှော့ပ်တပါးအနေနဲ့မြန်မာနိုင်ငံခရစ်ယာန်အသင်းတော်များကောင်စီရဲ့ဒုက္ခတရားအနေနဲ့မြန်မာပြည်တော်မှာရှိကြတဲ့ယုံကြည်သူညီကိုမောင်နှမများကိုနှုတ်ခွန်းဆက်ရတဲ့အခွင့်အတွေ့ဖျားခင်ဂျေဇုရောကိုချီးမွမ်းသလိုစီစဉ်ပေးတဲ့ဆရာဆန်ပီနဲ့တကွာဟာလေလုယဝါရှစ်ဆန်တယ်မှာရှိကြတဲ့အမှုတော်ဆောင်များအားလုံးကိုဖျားခင်ကောင်းကြီးပေးပါစေလို့နှုတ်ခွန်းဆက်ပါတယ်ကျွန်တော်နာမည်ကတော့မြတ်ဆာမဒီနေ့ခရစ်စမတ်ကိုအမန်နျူအယ်ခရစ်စမတ်တူယူအောလို့ပဲနှုတ်ခွန်းဆက်ချင်ပါတယ်နှစ်စဉ်ကျွန်တော်တို့နှုတ်ခွန်းဆက်နေကြ Happy Christmas Merry Christmas လို့ပြောရင်ဒီ pandemic ကာလကြီးထဲမှာဝမ်းနည်းစရာချေကွဲစရာအမျိုးမျိုးကိုကြုံတွေ့နေရတဲ့သူတွေအတွက်ဒီအချိန်မှာဒီနှုတ်ခွန်းဆက်စကားကအခမ်းစားရဒါတမျိုးဖြစ်နေလိမ့်မယ်လို့စိတ်ထဲမှာခံစားရတဲ့အတွက်ဒီနှစ်ကိုတော့ယုံကြည်သူညီကိုမောင်မအပေါင်းကိုအမန်နျူအယ်ခရစ်စမတ်လို့နှုတ်ခွန်းဆက်ရခြင်းဖြစ်ပါတယ်အမန်နျူအယ် God is with us လို့ကျွန်တော်တို့ဖခင်ကျွန်တော်နဲ့အတူရှိတယ်လို့ကျွန်တော်တို့အနေအထိပဲဖွင့်လို့ရတယ်လို့ The presence of God is with us လို့အနေဒိဘွေဖွင့်ရင်ပူများပြည့်စုံမလားလို့အဓိပ္ပာယ်ကတော့ဖခင်သခင်ရဲ့မျက်မှောက်တော်အတူရှိသောခရစ်စမတ်ဖြစ်ပါစေလို့ကျွန်တော်နှုတ်ခွန်းဆက်ချင်တာဖြစ်ပါတယ်ခက်ခဲနေတဲ့ယောဂဘယဇိုးကြီးကိုရင်ဆိုင်နေရတဲ့မိသားစုတွေကိုခွဲခွာသွားကြရတဲ့အမျိုးမျိုးသောဘေးဒဏ်တွေကိုခံစားနေရတဲ့ကျွန်တော်တို့ယုံကြည်သူညီကိုမောင်နှမတွေဒီကာလအတွင်းထဲမှာဖခင်သခင်ရဲ့မျက်မှောက်တော်ထဲမှာကျွန်ုပ်တို့ရှိနေခြင်းဟာပြုလေသမျှအောင်မြင်ရမယ်ဆိုတဲ့ဖခင်သခင်ရဲ့မျက်မှောက်တော်ခရစ်စမတ်ဟာသင်တို့ရှိမှာတက်ရောက်ပါစေဖခင်သခင်ကျွန်ုပ်တို့နဲ့အတူရှိခြင်းအပြင်အတောင်တော်အမွှေးနဲ့ဖုံးတော်မူ၍အတောင်တော်အရေးအောက်မှာကျွန်ုပ်တို့ဟာလုံးချုံစွာနေရခြင်းအားဖြင့်နေ့ချိန်ဖြစ်တတ်တဲ့ဘေးညချိန်ဖြစ်တတ်တဲ့မြားမှောင်မိုက်ထဲမှာလေပတ်တဲ့ကာလနာမွန်းတဲ့ချိန်မှာဖြစ်စည်းတတ်တဲ့ဥပကျွန်တော်တို့ကြောက်စရာမလိုဘဲနဲ့ဘေးလွတ်လုံချုံနေရတဲ့ခရစ်စမတ်ပွဲကိုအခြေအနေမျိုးမျိုးတွေ့ကြုံပြီးတော့ခက်ခဲနေတဲ့ကျွန်တော်တို့ယုံကြည်သူညီကိုမောင်နှမတွေခံစားရပါစေလို့ဒီလိုနှုတ်ခွန်းဆက်ခြင်းနဲ့အတွက်အမန်နျူအယ်ခရစ်စမတ်တူယူအောလို့နှုတ်ခွန်းဆက်လိုက်ရခြင်းဖြစ်ပါတယ်အတောင်တော်အမွှေးနဲ့ဖုံးအုပ်ထားလို့အပေါ်ကနေပြီးတော့ကျလာမဲ့ဘေးလဲသင်တို့လုံခြုံပါစေပတ်ဝန်းကျင်ကလွင့်ပြန့်လာမဲ့အခြေအနေဆိုးတွေကလည်းအတောင်တော်အမွှေးနဲ့ဖုံးအုပ်ပြီးတော့မှကာကွယ်ထားတဲ့ဖခင်သခင်ရဲ့ဌာနတော်မှာလုံခြုံစွာနေရလို့အခက်အခဲအမျိုးမျိုးတို့ကြားထဲမှာအောင်မြင်မှုတွေကိုခံစားရဖို့ဖခင်ခင်မျက်မှောက်တော်တွေမှာအတူရှိနေနိုင်ကြပါစေ။ဒီနေရာမှာယုံကြည်သူညီကိုမောင်နှမတွေကိုခွန်အားပေးခြင်းနဲ့အကြောင်းအရာလေးတစ်ခုလည်းယူဆောင်လာပါတယ်။ဒါကတော့ကျွန်တော်ဖတ်ရတဲ့အကြောင်းအရာလေးကိုပြန်ဝေမျှခြင်းဖြစ်တဲ့အတွက်မူလပိုင်ရှင်ကိုလည်း credit ပေးပါတယ်။ဖခင်ကျောင်းမှာ Christmas မှာကျွေးမွေးကြတယ်ကျွေးမွေးကြတဲ့အတွက်ဆင်းရဲသောတောင်းစားသူများထုံးစံတိုင်းဖခင်ကျောင်းပတ်လည်မှာလာရောက်ပြီးတော့တောင်းစားနေကြတဲ့အခါမှာအဲ့ဒီလူတွေကိုတာဝန်ရှိတဲ့ပုဂ္ဂိုလ်တူကတနည်းအားဖြင့်ပြောအမှုတော်ဆောင်တယောက်ကခေါ်ပြီးတဲ့အခါမှာဖခင်ကျောင်းရှေ့ကနေပြီးတော့အနောက်ကွယ်ရာကိုခေါ်သွားပြီးတဲ့အခါမှာကျွေးမွေးဖို့ပြင်ဆင်တယ်အဲ့လိုပြင်ဆင်တဲ့အခါမှာပြင်ဆင်ရုံနဲ့မဟုတ်ဘဲနဲ့ဒီလူတွေကိုကျွေးရင်းနဲ့ဆုတောင်းခိုင်းတဲ့အခါမှာဟိုမစားခင်မှာဆုတောင်းရတယ်ဘယ်လိုဆုတောင်းရမလဲလို့သင်ပေးမယ်ဆိုပြီးတော့အဲ့ဒီဆရာကအရှိရာနေဆုပါတယ်က
ကောင်းကင်ဘုံ၌ဆိုတော့ဒီဆင်းရဲတဲ့သူတွေကအနောက်ကလိုက်ဆိုပါလေကောင်းကင်ဘုံ၌ရှိတော်မူသောရှိတော်မူသောကျွန်ုပ်တို့၏အဖဒီဆရာရဲ့အဖအဲ့လိုမဆိုရဘူးကျွန်ုပ်တို့ရဲ့အဖလို့ဆိုကောင်းကင်ဘုံ၌ကောင်းဘုံ၌ရှိတော်မူသောရှိတော်မူသောကျွန်ုပ်တို့၏အဖဒီဆရာရဲ့အဖအဲ့တော့ဆရာပြောတယ်မဟုတ်ဘူးခမည်းရဲ့အဖလို့ပြောကြတာကျွန်တော်ရဲ့အဖလို့ပြောကြတာအဲ့ဒါနဲ့အဲ့ဒီဆင်းရဲသူကတောင်းစားတဲ့သူကဆရာကိုပြောပါတယ်အမှုရဆောင်ကိုပြောပါတယ်ဆရာကျွန်တော်ရဲ့အဖဆရာရဲ့အဖဆိုရင်ဆရာနဲ့ကျွန်တော်ညီအကိုဖြစ်နေမှာပေါ့ညီအကိုချင်းကိုဒီလိုကြောင်ထဲမှာဘယ်ကျွေးမလဲဆရာရဲ့ညီအကိုချင်းကိုဒီလိုမျိုးအောက်ချပြီးဘယ်ကျွေးမလဲဆရာနဲ့အတူတူတစပွဲထဲမှာစားတောက်တဲ့အခွင့်ကိုပေးမှာပေါ့ဒီအကြောင်းအရာလေးဖတ်ရတဲ့အခါမှာဒီနေ့ခရစ်မတ်အတွက်ကျွန်တော်ခံစားရတဲ့အကြောင်းအရာလေးစင်ချင်ရတဲ့အကြောင်းအရာလေးဘုရားသခင်ဖွင့်ပြတဲ့အကြောင်းအရာလေးဖြစ်ပါတယ်ဖြစ်လာပါတယ်ပတ်ဝန်းကျင်မှာရှိကြတဲ့ကျွန်ုပ်တို့၏အဖားလို့အခေါ်ခံစီခြင်းနဲ့လိုအပ်သောညီအကိုမောင်နှမများကိုကျွန်တော်ခရစ်မတ်လက်ဆောင်ပေးကြတဲ့အခါကျွန်တော်ရဲ့နှလုံးသားတွေကခရစ်တော်ကိုကျွန်တော်ရဲ့လက်ကပေးဝေမျှတဲ့ခရစ်မတ်လက်ဆောင်ဖြစ်ပါစေဒီလိုပြောရခြင်းမှာကျွန်တော်ရဲ့နှလုံးသားတွေကမထွက်လာဘဲနဲ့ကျွန်တော်ရဲ့အုံနောက်ကနေထွက်လာပြီးတော့မှခရစ်မတ်လက်ဆောင်တွေကိုကျွန်တော်လက်ကနေပေးဝေမျှရင်ဘယ်တော့မှခရစ်မတ်လက်ဆောင်ရတဲ့သူကခံစားရမှာမဟုတ်ဘူးသင်ရဲ့နှလုံးသားတွေကခရစ်တော်ကိုရရှိမှာလည်းမဟုတ်ဘူးဒါကြောင့်ဒီနှစ်မှာအထူးသဖြင့်အလွန်ခရင်ဆုပ်တဲ့နေ့ရက်ကာလကြီးထဲမှာကျွန်တော်နှလုံးသားတွေကခရစ်တော်ကိုကျွန်တော်လက်ကနေပေးဝေမျှပြီးတော့မှသူတို့နှလုံးသားတွေကိုရောက်ရှိသွားတဲ့ခရစ်တော်အတွက်ကြည်နပ်ဖွယ်ရာဖခင်ရဲ့မျက်မှောက်တော်ကိုထိုသူအပေါင်းတို့ကိုပို့ဆောင်ပေးရာခရစ်မတ်ပွဲကိုဆင်နွှဲနိုင်ကြပါစေလို့ဆုတောင်းမြတ်တာပို့ရင်အားလုံးကို Emmanuel Christmas to you all လို့နှုတ်ခွန်းဆက်ပါရစေအားလုံးကိုဖခင်ကောင်းကြီးပေးပါစေ